ားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မရယာမှာရှိတဲ့စစ်ကောင်စီတပ်စခန်း9ခုကိုထပ်မံတိုက်ခိုက်သိမ်းပိုက်ရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းမရယာမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်း9ခုကိုထပ်မံသိမ်းပိုက်ရရှိပြီးစုစုပေါင်း6စခန်း35ခုရရှိထားပြီဖြစ်တဲ့အကြောင်းပြည်သူ့ကာကွယ်တပ်မတော်မန္တလေးကသတင်းထုတ်ပြန်လိုက်ပါတယ်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးကတော့မရယာမြို့နယ်အတွင်းမှာရှိတဲ့တပ်ပတ်ထားတဲ့စစ်ရေးပစ်မှတ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်ရရှိတဲ့အကြောင်းအခုခါမှာမရယာမျိုးနယ်အတွင်းမှာရှိတဲ့ငလုံးပြုံကြီးဝတက်စကန်တောင်ကန်ကြီးဝတက်စကန်အောင်တပီကြီးဝတက်စကန်အောင်တပီကာကွယ်တက်စကန်မြို့ကုန်းရွာတက်စကန်ထမ်းမေကုန်းရွာတက်စကန်နဲ့ဘိုးကုန်းရွာတက်စကန်တွေကိုထပ်မံသိမ်းပိုက်ရရှိခဲ့ကြောင်းသိရပါတယ်။လက်ရှိမှာတော့မရယာမျိုးနယ်အတွင်းသိမ်းပိုက်ရရှိတဲ့စစ်ကောင်စီတက်စကန်အရေအတွက်ကတော့35ခုရရှိထားပြီဖြစ်ပြီးကြာတကားကြီးဝနဲ့မြားကတ်သာကြီးဝမှာလည်းတိုက်ပွဲတွေပြင်းထန်ရရှိကြောင်းသိရပါတယ်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးကတော့စင်ကူးမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအလုံးနဲ့စင်ကူးမြို့ကို2024ခုနှစ်ဇူလိုင်လ18ရက်နေ့မှာအပိသက်သိမ်းပိုက်ရရှိပြီးတဲ့နောက်မရိယာမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ရှင်းလင်းမှုတွေလှုံ့ဆော်လာတာဖြစ်တဲ့အကြောင်းစင်ကူးမြို့ဟာပြည်သူ့ကာကွယ်တပ်မတော်မန္တလေးကမန္တလေးတိုင်းအတွင်းမှာပထမဆုံးသိမ်းယူထားတဲ့မြို့အဖြစ်နဲ့သမိုင်းမှတ်တမ်းတင်နိုင်ခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ယာယီသမရကာကွယ်ဦးစီးချုပ်ဝင်းကြီးချုပ်သုံးမြရယာရုရထားတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ကနိုင်ငံရေးအရေးပေါ်အခြေအနေကိုတက်တန်6လကြေညာတဲ့အကြောင်းဖော်ပြပေးပါမယ်။နေပြည်တော်မှာယာယီသမရကာကွယ်ဦးစီးချုပ်ဝင်းကြီးချုပ်သုံးမြရယာရုရယူထားတဲ့အကြမ်းဖက်မင်းအောင်လှိုင်ရဲ့နိုင်ငံရေးအရေးပေါ်အခြေအနေကိုတက်တန်6လထပ်မံကြေညာလိုက်တဲ့အကြောင်းစစ်ကောင်းစီကသတင်းထုတ်ပြန်ပါတယ်။ဒီနေ့နေပြည်တော်မှာမနက်စင်နိုင်ချင်းအမျိုးသားကာကွယ်နဲ့လူကြုံရေးကောင်စီကိုစစ်ကောင်ဆောင်မရောက်နိုင်ကခေါ်ယူပြီးတော့စစ်ကောင်စီအနေနဲ့နိုင်ငံတော်ကိုအရေးပေါ်အခြေအနေနဲ့တပ်တန်း6လတိုးအုပ်ချုပ်မှာဖြစ်ကြောင်းကြေညာခဲ့ပါတယ်။ဒီနေ့ကာလုံအစည်းအဝေးကိုစစ်ကောင်ဆောင်မရောက်နိုင်ကစစ်ဝတ်စုံနဲ့တက်ရောက်ပြီးတော့သူ့ရဲ့ယာရုကိုယာယီသမရတာဝန်နဲ့ကာကွယ်ဦးစီးချုပ်လို့စာရန်ထိုးပြီးတက်ရောက်ခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့တူလောင်ထားတဲ့စားနဲ့ရိခါတွေရင်းနှီးမြုပ်ပျက်စီးခဲ့တဲ့အတွက်ညောင်လေးပြည်ခရိုင်ဒေသခံတွေအခက်အခဲကြုံတွေ့နေရတဲ့အကြောင်းဖော်ပြပေးပါမယ်။ပဲခူးတိုင်းညောင်လေးပြည်ခရိုင်တွင်းမှာရှိတဲ့စစ်ဘေးဒဏ်ကြုံတွေ့နေရတဲ့ဒေသခံပြည်သူတွေဟာလက်ရှိမှာရေဘေးကြောင့်တူလောင်ထားတဲ့စားနဲ့ရိခါတွေရင်းနှီးမြုပ်ပျက်စီးကုန်တဲ့အတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေနဲ့အကူအညီပေးနေသူတွေကဆိုပါတယ်။တိုက်ပွဲတွေကြောင့်ဆစ်ဆောင်သိမ်းတဲ့ချိန်ရှိနေတဲ့ညောင်လေးပြည်ခရိုင်မူမော်လဲရိုးကြောင်ကြီးစောတီရွှေချင်းအဲ့ဒီမျိုးနယ်တွေအတွင်းမှာဇူလိုင်လ25ရက်နေ့ကစလို့ရင်းကြီးရေရှမ်းမှုတွေကြုံတွေ့နေရတာဖြစ်ပြီးတော့နေရာထိုင်ခင်းတွေစားရေးတောက်ရေးတွေလုံလောက်တဲ့အကူအညီတွေမရဘူးလို့သိရပါဗျ။ရေလွှမ်းမိုးတာကြောင့်စပားကင်းတွေရေမြုပ်ပျက်စီးခဲ့တယ်လို့တူလောက်ထားတဲ့ဆန်စပားနဲ့ထမင်းမီးသွေးတွေအကုန်ရေဆိုပျက်စီးခဲ့ပြီးတော့ထင်းမီးသွေးတွေအကုန်ရေဆိုပျက်စီးပြီးတော့စားတဲ့ညောင်းတွေလည်းပိတ်ထားရတယ်လို့စစ်ရှောင်းရေးဆောင်ရွက်သူကဆိုပါတယ်။ဒီဒေသမှာတော့တိုက်ပွဲတွေကအရင်တော့ရှိပြီမဲ့အခုရေကြီးနေတဲ့အချိန်မှာတော့တိုက်ပွဲမဖြစ်ဘူး။ဒီကဒေသခံတွေကတော့တိုက်ပွဲထံပြီးတော့အခုရေဘေးဆက်ကြုံနေရတာပေါ့။တူလောင်ထားသမျှစမ်းတဲ့ရေကပစ္စည်းတွေအကုန်လုံးကလည်းရေထဲကိုမြုပ်တယ်။ရေမတန်းလို့ဝမ်ရောဂါဖြစ်နေကြတာတွေလည်းရှိတယ်။ရေတိုက်စားပြီးအိမ်တချို့မျောပါသွားတော့ဇူလိုင်လ25ရက်ကကလေးတယောက်ရေနစ်သေးတာရှိတယ်။ဒုက္ခတွေကတော့ဆက်တိုက်ကိုကြုံနေရတာလို့သူကဆိုပါတယ်။ရေနစ်တင်ဆောင်ခဲ့ရတဲ့ကလေးငယ်ဟာမောမြုပ်နဲ့မြောင်ဦးကြည်ဝါကအသက်၄နှစ်အရွယ်မိန်းကလေးတယောက်ဖြစ်ပြီးတော့အဲ့ဒီမျိုးမှာရေနစ်မြုပ်တဲ့ကြည်ဝါစုစုပေါင်း58ရာရှိတယ်လို့သိရပါတယ်။လက်ရှိမှာတော့ဒီဒေသခံတွေဟာစစ်ကောင်စီတပ်တွေနေရာအနှံ့ပြပိတ်ဆို့ပြီးတော့နေရာယူထားတဲ့အတွက်စစ်ဘေးရှောင်နေရတဲ့ပြည်သူတွေကတော့ကျန်းမာရေးပြဿနာတွေကြုံတွေ့ရတဲ့အခါမှာစေကူသားဖို့လည်းအခက်အခဲဖြစ်နေကြပါတယ်။ဒါအပြင်မုံမြွနယ်မှာရေဘေးအတွက်အရေးပေါ်ကူညီထောက်ပံ့မယ်ဆိုရင်တော့စစ်ကောင်စီတပ်ကဂိတ်တွေကပဲခူးတိုင်းဝန်ကြီးချုပ်လက်မှတ်ပါမှသာလဲကူညီခွင့်ပေးမယ်လို့ကယ်ဆယ်သမားတွေစီကသိရပါတယ်။ပဲခူးတိုင်းဝန်ကြီးချုပ်လက်မှတ်ရဖို့အတွက်မုံဒေတာအုပ်ချုပ်ရေးမှူးကမှတက်ဆင်ကြောက်ကြီးမြို့နယ်အုပ်ချုပ်ရေးမှူးရုံးဒီကမှတက်ဆင်ညောင်လေးပင်ခရိုင်အုပ်ချုပ်ရေးမှူးရုံးပဲခူးတိုင်းအထွေထွေအုပ်ချုပ်ရေးရုံးကနေပဲခူးတိုင်းဝန်ကြီးချုပ်အထိအဆင့်ဆင့်စတင်နေရတဲ့အတွက်ရက်ပေါင်း14ရက်ကြာမြင့်မယ်လို့ဆိုပါတယ်။ဒါအပြင်ပဲခူးတိုင်းရှင်ချန်ကြောက်ကြီးနယ်ရွှေချင်းမြို့နယ်မှာလဲဇူလိုင်လ21ရက်ကစလို့စစ်တောင်းမြေအရှိဘက်ကနဲ့အနောက်ဘက်ကကကြီးဝါတွေကရေဘေးတင့်နေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်တောင်းမြေရေတက်လာပြီးတော့ဇူလိုင်လ28ရက်နေ့မနက်ပိုင်းကတောင်းကြောင်ပေါက်ကြီးရွာကစစ်တောင်းမြေရေတမန်ကျိုးသွားတယ်ရေလုံးရင်အရှိန်နဲ့ရွာထဲတွေဝင်လာတာအိမ်တွေမြုပ်ကုန်တာဘာမှတော့တည်ချင်မရလိုက်ပါဘူးလို့ဒေသခံတယောက်ကဆိုပါတယ်။ကြောက်ကြီးမြို့နယ်အတွင်းကြီးရွာပေါင်း42ရွာရှိပြီးတော့ရွာလုံးကျွတ်နေပါရေနစ်မြုပ်နေတာဖြစ်တယ်လို့ကြီးရွာစုစုပေါင်း32ရွာရှိတဲ့ရွှေချင်းမြို့နယ်မှာလည်းရေပြူကန်ခြုံအင်းဂွေးကုန်းနဲ့ကောင်းမဲ့သူစားတဲ့ကြီးရွာတွေမှာရေဝင်ရောက်နေပြီးတော့ကျွဲနွားနဲ့တရိတ်ဆန်နေတဲ့သေဆုံးမှုရှိတယ်လို့သိရပါတယ်။
ဆက်လက်ပြီးတော့အိန္ဒိယနိုင်ငံမှာမြေပြိုရာကြောင့်123ယောက်သေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။အိန္ဒိယနိုင်ငံတောင်ပိုင်းကီလာရာပြည်နယ်မိုးတဲထန်စွာရွာသွန်းပြီးတော့မြေပြိုရာကြောင့်လူ123ယောက်သေဆုံးပြီးတော့ဒါဇင်ပေါင်းများစွာပဲ့မိနေတယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ Why are not ခရိုင်တောင်ကုန်းထူထပ်တဲ့ဒေသမှာမြေပြိုမှုဖြစ်ပေါ်တဲ့အချိန်ဒေသခံတွေဟာအိပ်ပျော်နေကြပါတယ်။မိုးတဲတန်စွာရွာသွန်းမှုနဲ့အထက်ကတရားဒဇင်ကျိုးကျသွားတာကြောင့်ကယ်ဆယ်လုပ်ငန်းတွေအခက်တွေ့နေတယ်လို့လည်းဆိုပါတယ်။ကယ်ဆယ်သမားတွေဟာလက်လံမမီနိုင်သေးတဲ့နေရာတွေမှာပိတ်မိနေသူတရားလောက်ရှိနေသေးတာကြောင့်သေဆုံးသူအရေအတွက်တိုးလာနိုင်တယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ရေကြီးတာကြောင့်လူ400သေဆုံးခဲ့တဲ့2018ခုနှစ်နောက်ပိုင်းဒီမြေပြိုတာဟာပြည်နယ်အတွင်းအဆိုးရွားဆုံးသဘာဝပြည်ဖြစ်ပါတယ်။မြေပြိုတာကြောင့်ဒဏ်ရာရသူ123ယောက်ကိုဆေးရုံပို့ပေးထားပြီးတော့လူပေါင်း3000ကျော်ကိုကယ်တင်နိုင်ခဲ့ကကယ်ဆယ်စခန်းတွေမှာခုံလုံနေတဲ့အကြောင်းပြည်နယ်တာဝန်ရှိသူတွေကဆိုပါတယ်။မြေပြိုမှုဖြစ်ခဲ့တဲ့ဒေသဟာလက်ဖက်ချောင်းနဲ့ဖာလာဂျန်တွေတည်ရှိပြီးတော့အိမ်တော်စု350လောက်နေထိုင်ပါတယ်။တောင်တန်းဒေသဖြစ်တဲ့ဝါယာနက်ခရိုင်ကတော့မိုးတုံရာသီမှာမြေပြိုမှုတွေမကြာခဏဖြစ်ပွားလို့ရှိပါတယ်ရှင်။ဆက်လက်ပြီးတော့မိုးကုန်းကိုနေရပြန်ဖို့ကြိုးစားနေသူတွေများပြားလာပြီးတော့ကားကတယောက်ကို5သိန်းထိမြင့်တက်နေတဲ့အကြောင်းဖော်ပြပေးပါမယ်။မိုးကုတ်တမျိုးနဲ့လုံးမအပြစ်ခတ်မရှိတိုက်ပွဲတွေရပ်တန့်သွားတာ9ရက်လောက်ထိရှိနေတာကြောင့်မိုးကုတ်ကိုနေရပြန်ဖို့ကြိုးစားနေတဲ့ဒေသခံတွေအများပြားရှိလာနေတယ်လို့သိရပါဗျ။မိုးကုတ်မြို့အရှေ့ဘက်ကိုထ ියන နေပူပေါင်းတပ်တွေကဇူလိုင်လ24ရက်ညနေပိုင်းကစလို့အပိသက်ထိန်းချုပ်လိုက်ချိန်ကလေးကဇူလိုင်လ30ရက်နေ့အထိတိုက်ပွဲတွေကရပ်တန့်သွားတာဖြစ်ပါတယ်။တိုက်ပွဲတွေရပ်သွားတာကြောင့်စစ်ဆောင်တဲ့သူတွေနဲ့အဝေးရောက်မိုးကုတ်ပြည်သူတွေဟာနေရပြန်ဖို့စီစဉ်ကြတယ်လို့ခီးသက်တင်ကားလေးတွေကလည်းပြေးဆွဲဖို့စီစဉ်လာကြတာဖြစ်တယ်လို့သိရပါဗျ။မန္တလေးကနေမိုးကုတ်ကိုခီးစေးကားသမားပေါ်လိုက်ပြီးတယောက်ကို5သိန်းအထိပေါင်စည်းရှိနေတယ်လို့သိရတယ်။ခက်ကောင်းချိန်တုန်းကတယောက်ကိုတောင်းကနဲ့ပဲရှိတာအခုတယောက်5သိန်းကတော့တရားလို့နဲ့5သိန်းပေးရပြီးဘာအမှကန့်ကျက်မှလည်းမရှိဘူး။ကိုဖြစ်ကိုခံပဲမိုးကုတ်မှာမိဘတွေရှိလို့ခဏပြန်ကျင်တာကိုအချင်းလေးကခတ်ခဲ့တာ။လမ်းဘိုက်ကလည်းစစ်တပ်ရော PDF ရောရှိနေတာဆိုတော့မလွယ်ဘူး။ကျမတို့လည်းပြန်ဖို့သာကြိုးစားတာပါ။မျိုးကဝင်မရရမရလည်းမသိကြဘူးလို့မန္တလေးရောင်မိုးကုတ်ဒေသခံကဆိုပါတယ်။လက်ရှိချိန်ထိတော့မိုးကုတ်တမျိုးနဲ့လုံးကို TNN ပူးပေါင်းတက်တွေကထိန်းချုပ်ထားပြီးတော့မျိုးကိုတရားဝင်အဝင်ထွက်သွားလာတာခွင့်ပြုထားတာမျိုးမရှိသေးဘူးလို့သိရပါဗျ။ဒါကြောင့်မျိုးတဲ့ကိုကုန်ပစ္စည်းကားတွေနဲ့ဝင်ရောက်ခွင့်မရသေးတာကြောင့်ကုန်စင်းလုံးတွေအစမတန်မြင့်တက်နေဆဲဖြစ်တဲ့ပြင်စေဝါပစ္စည်းအများစုကတော့ပြက်လက်တဲ့အထိဖြစ်လာနေလို့ဒေသခံတွေအခက်တွေ့နေကြပါဗျ။လမ်းကြောင်းဖွင့်ပေးစေခြင်းနဲ့တချို့လည်းလမ်းကြောင်းသိရင်တော့မြို့ထဲဝင်ရတဲ့သူရှိတယ်ဆိုပေမဲ့အရင်ဆုံးလာရတာအခုကတိုက်ပွဲလည်းမရှိဘူးလင်းရင်တန်လည်းမကြရဘူးအေးစစ်စစ်ဖြစ်နေတာအခုဖြစ်နေတာကကုန်စင်းတုံးကတက်နေတုံးပါပဲစေးဆုံရင်ဝယ်လို့ကိုမရတော့ဘူးဒါကြောင့်လမ်းတွေဖွင့်ပေးပြီးကားတွေဝင်ခွင့်ပြုစေချင်တယ်လို့မိုးကုတ်မြို့ကန်ကဆိုပါတယ်လက်ရှိမိုးကုတ်မြို့မှာတော့ဆက်သွယ်ရေးဖုန်းလိုင်းတွေအနေနဲ့လည်းစင်ကတ်တချို့သာလမ်းရပြီးတော့ဖုန်းပြောဖို့အတွက်ဖုန်းလိုင်းမိတဲ့တောင်ပေါ်နဲ့တောတဲ့အထိသွားရတယ်လို့သိရပါတယ်မိုးကုတ်မြို့အရှေ့ပိုင်းကိုဇူလိုင်လ24ရက်ညနေမှာTNN ပူပေါင်းတက်တွေကအပိသက်သိမ့်ပိုက်ခဲ့ပြီးမိုးကုတ်မြို့အနောက်ပိုင်းကိုတော့ဂျွန်လ30ရက်မှာသိမ့်ပိုက်ခဲ့တာဖြစ်ပါတယ်။ TNN ပူပေါင်းတက်တွေဟာမိုးကုတ်မြို့နယ်ကိုဂျွန်လ25ရက်မှာစတင်တိုက်ခိုက်ခဲ့ပြီးတော့တိုက်ပွဲကာလရက်ပေါင်း30ကြာမှာမိုးကုတ်မြို့နယ်ကိုအပိသက်ထိန်းချုပ်လိုက်တာလို့ TNN ဘက်ကဆိုပါတယ်။တိုက်ပွဲကာလအတွင်းမှာဒေသခံသေဆုံးမှုအနေနဲ့အယောက်30ထက်မနည်းရှိခဲ့ပြီးတော့ထိခိုက်ဒဏ်ရာရတဲ့သူတွေလည်း80ထက်မနည်းရှိခဲ့တယ်လို့နေအိမ်တွေဖုံးတော်ကြီးကြောင့်အများပြားလည်းပျက်စီးမှုရှိခဲ့ပါတယ်ရှင်။